วาดิเมเดียเลยပြောฉะပါတယ်ตะมะเนี่ยลงมาอารมณ์เว้ยเว้ยเดะตะวงก็ขึ้นไล่ตาเนี่ยแต่คําว่าก้องโง่เว้ยก้องโง่เว้ยก็ပြောနေเสียพี่เยพี่รอก้องโง่หมดเต็มแล้วเอ๊ะแล้วก็ไม่พี่จ้ะไม่ได้อ่ะพี่ก็มีพวกนี่ถอดล่ะมีพวกนี่อาหญ่อนเนี่ยมันเนี่ยแล้วไอ้มาเนี่ยตัวอีบาเกยลงเนี่ยตัวเกยมาเอมาจินที่อีเกยก็พุ่งขึ้นพี่รอมาก้องโง่ชิดด้วยชิดแท้นอกแท้ก็พุ่งขึ้นแล้วขึ้นล่ะจ้ะแม่ก็ตรงเนี้ยก็ตื่นดีเลยตัวต้นน่ะเลยเนเน่ป๊าๆเลยมีฮู้แลต่อลูกအဲ့ဒီလေးပေါ်မှာလိုက်ပါလာတဲ့တယောက်ဆောင်နေမင်းကသူ့ကြုံတွေ့တာတွေကို Facebook လူမှုကွန်ရက်စာမျက်နှာမှာရေးသားထားပါတယ်။ဘဝမှာတစ်ခါမှမကြုံဘူးတဲ့အတွေ့အကြုံဖြစ်ပြီးကန့်တည်တယ်လို့ဆိုထားပါတယ်။လင်းရာစီကုန်းကန်ဒီမှာနောက်ဘင်းတွေမေ့ချပြီးဆင်းခဲ့တာကြောင့်မိကုန်းနဲ့နဲ့ထွက်ပင်မယ်လဲအကြီးပေါ်အမြန်ဆင်းတဲ့အတွက်အားလုံးကန့်ကောင်းတယ်လို့ရေးသားထားပါတယ်။ဒါအပြင် MNA လေးမိုးကြီးဥမြတ်မိုးအောင်နဲ့အဖွဲ့သားအားလုံးတကယ်တော်ကြပြီးချီးကျူးတယ်လို့လည်းတယောက်ဆောင်နေမင်းကရေးသားထားပါတယ်။မနေ့တိုင်းဝန်ကြီးချုပ်ဒေါက်တာစုံမြင့်မောင်ကလည်းလေစိတ်ဝန်ထမ်းတွေလွတ်တော်ကိုယ်စားလှယ်တွေနဲ့တခြားတာဝန်ရှိသူတွေကခီးသည်တွေကိုတွားရောက်တွေ့ဆုံခဲ့ပါတယ်ကျွန်တော်ရင်းနိုင်ဇော်ဝင်ပါမန္တလေးမြို့ဥပိုအချင်းနောက်နဲ့မှာအချင်းကျနေသူဦးရေဟာတတ်မှတ်လူဦးရေထက်ပိုပြီးများပြားနေတယ်လို့အချင်းဦးစီးဌာနကပြောပါတယ်ဥပိုအချင်းနောက်ဟာအချင်းကျသူဦးရေ3,500လောက်သာဆန့်သာဖြစ်ပေမဲ့အမှန်တကယ်အချင်းနောက်တွင်ရှိနေတဲ့လူဦးရေကတော့9,000လောက်ရှိနေပါတယ်သတ်မှတ်ထားတဲ့အကျဉ်းကျနေသူဥယျာဉ်ထက်များနေတယ်များတဲ့အပေါ်နီလန်ပေါင်းစုံနဲ့စီမံပေးရတယ်လို့အကျဉ်းဦးစီးဌာနညွှန်ကြားရေးမှူးဦးကျော်ဝင်းကပြောပါတယ်အကျဉ်းနောက်အတွင်းလူဥယျာဉ်အစမတန်များလာတာတွေနဲ့လူငယ်တက်တာခွင်းမှာမပါတဲ့အတွက်မြန်မာနိုင်ငံတွင်းမှာရှိတဲ့ထောင်ချို့မှာစုပူမှုတွေဖြစ်ခဲ့ပါတယ်ရှင်ခင်းနဲ့အညီပြန်လည်ရေးဆွဲထားတဲ့အကျဉ်းနောက်ဥပဒေသစ်ကိုအမြန်ဆုံးပြဋ္ဌာန်းပေးဖို့အချိန်ရောက်ပြီလို့မြန်မာနိုင်ငံလူ့အခွင့်အရေးကော်မရှင်ကတိုက်တွန်းပြောဆိုပါတယ်ပြည်ပုံအောင်သတင်းပေးပို့ထားပါတယ်ရှင်မြန်မာနိုင်ငံမှာလက်ရှိကျင့်သုံးနေတဲ့အချင်းဆောင်ဆိုင်ရာဥပဒေဟာကိုလိုနီခေတ်ဥပဒေတွေဖြစ်တာကြောင့်ခင်းနဲ့အညီပြင်ဆင်ရေးဆွဲဖို့တောင်းဆိုနေရရှိတဲ့ဥပဒေဖြစ်ပါတယ်ပထမအချိန်လွှတ်တော်တတမှာဒီဥပဒေကိုပြင်ဆင်ဖို့စတင်ဆောင်ရွက်ခဲ့ပေမဲ့လက်ရှိအချိန်ထိပြင်ဆင်နိုင်ခြင်းမရှိသေးတာကြောင့်ဒီအချိန်ကအချင်းဆောင်ဥပဒေသစ်ကိုပြဋ္ဌာန်းပေးဖို့အချိန်ရောက်ပြီလို့မြန်မာနိုင်ငံလူ့အခွင့်အရေးကော်မရှင်ကတိုက်တွန်းပြောဆိုလိုက်ပါတယ်လက်ရှိအချင်းဆောင်ဥပဒေသစ်ကိုတော့ပြည်ဝင်ကြီးဌာနကဦးဆောင်ရေးဆွဲခဲ့ပြီးသက်ဆိုင်ရာနိုင်ငံရေးအကျဉ်းသားများအင်အားစုအဖွဲ့တွေကလည်းအကြံပြုချက်တွေပေးပို့ထားပါတယ်ရေးဆွဲနေတဲ့အကျဉ်းသားဥပဒေအများဆုံးဟိုသက်ဆိုင်ရာပုဂ္ဂိုလ်တွေတိုင်ပင်ပြီးတော့ပေါ့နော်အတီးပြုတ်ပြဋ္ဌာန်းခဲ့တာဒါနံပါတ်1လို့မြန်မာနိုင်ငံလူ့အခွင့်အရေးကော်မရှင်ဟာမြန်မာနိုင်ငံမှာရှိတဲ့အကျဉ်းဆောင်တွေကိုလူ့အခွင့်အရေးနဲ့ပတ်သက်ပြီးလိုက်လံစစ်ဆေးနေတဲ့အဖွဲ့အစည်းပါနိုင်ငံတော်သဘောထားရဲ့ပြည်ထောင်လူငယ်ချမ်းသာခွင့်တွေကိုအကြောင်းပြုပြီးပြီးတဲ့ရက်ပိုင်းကအကျဉ်းဆောင်ချုပ်စုပေါင်းဖြစ်ခဲ့ရမှာအချင်းသားတို့လည်းတည်ဆုံခဲ့ရပါတယ်။အခုလိုစုပ်ပူပွားတဲ့အကြောင်းရင်းမှာတက်ဆိုင်ရာထောင်မှုတွေရဲ့လှုပ်ဆောင်ချက်အားနည်းချက်တွေကြောင့်လည်းပါတယ်လို့လူ့အခွင့်အရေးကော်မရှင်ကထောက်ပြပါတယ်။အဲသူ့တင်ပြမှုအခွင့်အရေးအများကြီးပေးတာ။အဲဒီလိုထောင်ပြီးပြဿနာတော်တော်ကုန်နေတယ်။သူ့ကိုတွေးခွန်းတော်တော်ကိုခက်ခဲတယ်ဆိုပြီးတော့အဲပြဿနာကိုများနေပြီ။အဲ့တော့ဒါကြောင့်မက်ကနီဇင်အစိတ်ခက်ခဲနေရမှုဒီထောင်ပိုင်းနဲ့ထောင်မှုတွေရဲ့ရိုးသားမှုစင်ကြယ်မှုသူတို့ပုံမှန်ထားတဲ့မေတ္တာစေတနာဒီလိုလေလွတ်လွတ်လပ်လပ်ပြောရှိတာတဲ့ကံနဲ့ဒီပြဿနာဘာမှပေါက်ကွဲလာတယ်ဟင်ငင်တော့တပတ်ရဲ့ပြည်တဲ့လူငယ်တက်တာခွင့်ပေးမှာတတိယဦးလေးဒါနာရှင်ကျမကြီးမကောင်းသူတွေနဲ့လူသမီးတွေလူငယ်တွေမတန်ဆွမ်းလေစားတဲ့အချင်းသားအချင်းသူတွေကိုဒေးချေရေးပူရတဲ့စနစ်တကျစစ်စစ်လွတ်ပေးခဲ့တယ်လို့ပြောဆိုထားပေမဲ့လက်ရှိလွတ်ပေးလိုက်တဲ့အချင်းတွေဟာညှတာမှုမရှိပဲအချင်းသားတို့ဘုံမှာနှိမ့်နာမှုတွေရှိခဲ့တာကြောင့်လည်းပါဝင်တယ်လို့ဆိုပါတယ်ဘောင်းနဲ့ကလာလို့ရှိရင်ဒီဘောင်းကရှင်းတော့လို့ရှိရင်ကျွန်တော်ကလင်းချင်းချမ်းသာကိုပြေးပြီဆိုလို့ရှိရင်အချင်းကြီးဌာန PA ကနေတစ်စီကျွန်တော်ကစင်းရင်းစရာနဲ့သူ့မှာအချင်းသားပဲလို့ရှိရင်ဘာပုံမှန်နဲ့ဘလောက်ပြည်တံကြာခံရတာဘလောက်ဘလူးနေဘယ်နေတော့မှစာပြေဆိုတာ list ရှိတယ်ဒီ list ပုံမှန်ကိုဒီတော့ဒီအထက်မှာအကျုံးဝင်တာဘလူးလဲဆိုတာတစ်ခါတည်းပေါ်တယ်ကြာသူ့မှာလည်းဟိုရှိပြီးသားလူရှိတယ်စင်းစင်းဆက်လို့ရှိပြီးသားအကျဉ်းနဲ့တော့မလုံးတော့ဘူးတစ်ကြိမ်ထက်မလုံးတော့ဘူးဘုံနေတော့ဘူးဒါသူ့ရဲ့သူ့ရဲ့ပိုင်မွေရဲ့သူ့ရဲ့အချိန်တုံတရားရဲ့အစီအစဉ်ပြီးပါတယ်ကျင်းတော်ချို့စကူလက်ဖြစ်တင်မှာအကျဉ်းသားချို့ဟာကျင်းတော်စူလက်ဖြစ်တင်ကို Facebook မှာ live တွင်ခဲ့သလိုလက်ထက်တချို့ကိုလည်းသိမ်းဆည်းရမိကြတော့ပြည်ပြည်ချာမှာပြောကြဖြစ်ခဲ့ပါတယ်ကျင်းတော်ခုနှစ်ခုမှာစကူမှုတွေဖြစ်ပွားခဲ့မှာထိတ်ဆက်မှုနဲ့သွေးထုတ်လှုပ်ဆောင်မှုတွေရှိနေကြတော့သုံးသက်ရရှိတာကြောင့်အကျဉ်းတော်စူပူမှုတွေနဲ့ပတ်သက်ပြီးအဖြစ်မှန်ပေါ်ပေါ်ရေးထိရောက်စွာစုံစမ်းစစ်ဆေးသွားမယ်လို့နိုင်ငံတော်သမ္မတရုံးကသတင်းထုတ်ပြန်ထားပါတယ်ကျွန်တော်ပြေဖုံးအောင်ပါငဇွန်မြို့နယ်မြို့သာဆက်မှုဆောင်ထဲမှာအာဟာရစေဝါကံပဏီကနေစိုက်ပျိုးထားတဲ့ဆေးကြောက်ပင်တွေမှာဆေးကြောက်ဓာတ်ပမာဏဘလောက်ပါတယ်ဆိုတာတိတိကျကျမသိသေးပဲတရားစွဲတာဟာ
တရားပါမလားလို့မန္တလေးတိုင်းဝန်ကြီးချုပ်ကပြောဆိုပါတယ်ကိုအာကာသတင်းပေးပို့ထားပါတယ်ရှင်လာမယ့်ចောင်းဖွင့်ရသည်မှာចောင်းကားပြေးဆွဲမဲ့သူတွေကိုပြည်တော်စုကချမှတ်ထားတဲ့အချက်၁၂ချက်လိုက်နာနိုင်မှသာပြေးဆွဲခွင့်ပြုသွားမယ်လို့ YRTA ကပြောပါတယ်ကိုအာကာသတင်းပေးပို့ထားပါတယ်ရှင်ရှင်ကုန်တိုင်းတာကြီးထဲမှာចောင်းကားပြေးဆွဲသူတွေလိုက်နာရမယ့်အချက်၁၂ချက်ကို2018ចောင်းဖွင့်ရသည်မတိုင်ခင်ကတည်းကစတင်ထုတ်ပြန်ခဲ့တာပါဒါပေမဲ့ဖြေရှင်းမှုတချို့နဲ့ပြေးဆွဲခွင့်ပြုခဲ့ပြီးဒီနှစ်မှာတော့မူဝါဒနဲ့ကိုက်ညီမှပြေးဆွဲခွင့်ပေးသွားမယ်လို့ရန်ကုန်တိုင်းဒေသကြီးတရုတ်ပို့ဆောင်ရေးကြီးကြပ်ကွက်ကဲမှုအာဏာပိုင်အဖွဲ့ YRTA ကပြောပါတယ်။ចောင်းကားတွေကိုလာမယ့်ចောင်းဖွင့်အရာဒီမှာမြို့တွင်နာမည်ကြီးចောင်း18ចောင်းမှာဖော်ဆောင်သွားမှာပါ။ဒီနေ့ကတော့ဖြေရှင်းမှုမပေးတော့ဘူး။ဒီတစ်ဖေးတို့ပြန်မောင်း18ချက်နဲ့ညီရပါတော့။ရန်ကုန်ရဲ့ဒီကမိန်းလန်းဘေးတွေမှာရှိတဲ့ចောင်းကားများအဓိကတော့ဒီဟာပေါ့ဒီမြို့တွင်ចောင်းတွေဖွင့်ပါပါတယ်။နာမည်ကြီးចောင်းတွေပေါ့နော်။အဲ့ဒီကြောင်းတွေကတော့ဆရာတို့ရဲ့ဆက်ချက်ဟောပေါ့မူဝါဒကို12ချက်နဲ့ညီတဲ့ကားဟုတ်ပဲဆရာတို့ပြေးခွင့်ပြုတယ်။အဲ့ဒီတခါအခုအရင်ကလို့ဟာမြင်ရတော့ဒီတရားဝင်တို့ကလိုင်စင်လုပ်အောင်ခါကြီးကောင်ဟိုခါကြီးလိုင်စင်ပေါ့နော်။နောက်တစ်ခါသတ်မှတ်ထားတဲ့ဟာကအဓိကပေမောင်းအဲ့ဒီဟာနဲ့လည်းညီရမယ်ပေါ့နော်။ရှန်ကုန်တိုင်းတာကြီးအစိုးရဖွဲ့အနေနဲ့ပြပကဝယ်ယူထားတဲ့ကြောင်းကားတွေကိုတော့ကြောင်းတွေမှာလူအမှပြေးဆွဲပေးမယ်လို့ဝန်ဒီကဆိုပါတယ်။ဟိုဆရာတို့ကဒီနေ့ကပါလေဆရာတို့ပြေးတော့ပြေးမှာတပည့်တော်ဆရာခုနပြောဆရာတို့ကသူတို့ပြိုင်မပြေးဘူးနော်သူတို့ကလူမပြေးဆရာတို့ကအဲ့ဆရာမကြီးတွေကတော့မအခက်ခဲရှိပါလို့ပြောမှာဆရာတို့ကပြေးမှာရှင်းနေရတာပြောဒီပါတပည့်ဆရာခုနပြောဆိုလို့ပဲဆရာတို့သူတို့နဲ့ပြိုင်တာမဟုတ်ဖြစ်ချင်နော်မင်းပြအဲ့ဒါမဟုတ်သူတို့ကိုဆရာတို့အနေဆုံးဥစားပေးမယ်ဟိုနောက်မင်းဆရာတို့ကိုသူတို့ပြောင်းလို့ရအောင်လဲဆရာတို့ဥစားပေးမယ်ပေါ့နော်တို့ပြီးမှတကယ်လို့မှသူတို့မတတ်နိုင်ဘူးဆိုမှဆရာတို့ကတော့ဟိုဆရာတို့ကဆိုတကယ်ပြောရင်ဆရာတို့ကအစိုးရဖြစ်တဲ့အတွက်လေဆရာတို့ကဟိုဘာခေါ်လဲဆိုတော့မူဝါဒတစ်ခုကိုကောင်းဆယ်ခေါ်တော့မှာဥဆောင်ပြီးလုပ်ပေးတာဥဆောင်ပြီးပေးတာပေါ့နော်ဆရာတို့မျက်ပုံလည်းယူခံမှုရှိဘူးမှပြောပူဆောင်ရင်းနဲ့စစ်တေဝင်းကြီးဌာနက2019ဇူလိုင်လကထုတ်ပြန်ခဲ့တဲ့ကျောင်းကားပြည့်စွက်သူတွေလိုင်းနိုင်ရမယ့်အချက်12ချက်မှာကျောင်းကားတွေဟာ10ဦးနဲ့အထက်တင်ဆောင်နိုင်တဲ့မိုက်ခရိုဘတ်မီနီဘတ်စတဲ့ရှင်တွေဖြစ်ရမှာဖြစ်ပြီးထိုင်ကုန်တိုင်းမှာအသက်ကယ်ကပတ်ပါရှိရပါမယ်ရှင်မောင်ဟာအနေဆုံးကာကြီးရင်မောင်းလိုင်စင်ရရှိပြီးသူဖြစ်ရမှာဖြစ်ပြီးကားတွေဟာလေအမြန်တော့40ကီလိုမီတာထက်ပိုမမောင်းရစတဲ့အချက်တွေပါဝင်ပါတယ်ကျွန်တော်အကာပါနိုင်ငံပိုင်မီဒီယာတွေနဲ့တက်မတော်ပိုင်မီဒီယာတွေဟာသတင်းစုံလင်မှုအားနည်းပြီးတော့အစိုးရရဲ့အခန်းကဏ္ဍတွေကိုပဲဇောင်းပေးရေးသားနေတယ်လို့မီဒီယာစောင့်ကြည့်လေ့လာရေးအဖွဲ့ MND ရဲ့စစ်တမ်းမှာဖော်ပြထားပါတယ်တိုက်ပွဲသတင်းတွေကိုဖော်ပြတဲ့အခါမှာလဲတက်မတော်ပိုင်မီဒီယာတွေမှာတိုက်ပွဲတွေသတင်းဖော်ပြချက်တွေနှဲပါတယ်လို့ဆိုပါတယ်ဒီလိလာချက်အရာဆိုရင်မြန်မာနိုင်ငံမှာသတင်းမီဒီယာလွတ်လပ်ခွင့်မရှိခြင်းနဲ့မီဒီယာဝန်ဆောင်မှုတွေအားနည်းနေသေးတယ်လို့ဖော်ပြထားပါတယ်။မြန်မာအလင်းသတင်း MRTV တို့မြောင်းရီတို့မှာပေါ့နော်ဒူးဒူးတုတ်စာအက်တစ်ခုနအက်ဒီဇန်အဲ့နော်အက်ဒီဇန်ပါတီစပေးရှင်းနဲ့ပတ်သက်ပြီးတော့ဘလောက်ပဲဖော်ပြရလဲဆိုတော့သတင်းများအားလုံးရဲ့နော် 0.1 0.2 စာဖော်ပြရတယ်ဆိုတော့ကဒူးဒူးတုတ်စာမှုဆိုတော့ကဒီ activist နဲ့ပတ်သက်ပြီးတော့ activism နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အစိုးရသတင်းဌာနတွေကအဲကျွန်တော်တို့တော်ရောင်ပြောလို့ရှိရင်သတင်းကမှောင်တလူလူပေါ့နော်လုံးဝမဖော်ပြတော့နေနေကျွန်တော်ကရှိပါတယ်ပေါ့နော်ဒီစစ်တမ်းဟာ2018ခုနှစ်အောက်တိုဘာလကနေဒီဇင်ဘာလ31ရက်နေ့အထိနိုင်ငံပိုင်နဲ့ပုဂ္ဂလိကပိုင်သတင်းဌာန12ခုကိုစစ်တမ်းကောက်ယူထားတာပါငြိမ်းချမ်းရေးနိုင်ငံရေးနဲ့လူမှုစုံလင်ကွဲပြားမှုသတင်းတွေကိုမီဒီယာတွေမှာဖော်ပြမှုအ ਨੇ အများကိုကောက်ယူထားတာဖြစ်ပြီး2019ခုနှစ်မေလ17ရက်နေ့မှာထုတ်ပြန်လိုက်တာပါရှင်ပဲခူးမြို့အောင်သူခဓမ္မရိပ်သာကျောင်းတိုက်ကဆရာတော်ဖျားကြီးရဲ့ရုပ်ကလပ်ဟာပြန်လွန်တော်မူတာ14ရက်ရှိလာတော့မှပုပ်ပွားပျက်စီးခြင်းမရှိသေးတဲ့အတွက်မိသင်းကြိုပူဇော်မဲ့အဖွဲ့နဲ့ကျောင်းမာဒီအတိုင်းထားပူဇော်မဲ့အဖွဲ့ဆိုပြီးနှစ်ဖွဲ့အငင်းပွားနေကြပါတယ်ပဲခူးမြို့အောင်သူခဓမ္မရိပ်သာကျောင်းတိုက်ကတက်တော်96နှစ်ဝါတော်53ဝဖြစ်တဲ့အောင်သူခဓမ္မရိပ်သာကြီးရဲ့အဓိပတိမဟာနယကဆရာတော်ဖျားကြီးဗဒနာစန္ဒီမဟာဧပြီ28ရက်နေ့ကပြန်လွန်တော်မူခဲ့ပါတယ်။အခုနှစ်ဖွဲ့အငင်းပွားနေတာတွေဖြစ်နေတဲ့အတွက်မေလ10ရက်နေ့ကပဲခူးမြို့နယ်တန်ခါနယကဆရာတော်ရေစီမှာဖြည့်ရှင်းနေကြပါတယ်။ပဲခူးမြို့နယ်တန်ခါနယကဥက္ကဋ္ဌဆရာတော်ကနေပြီးဆရာတော်ဖျားကြီးရဲ့အန္တမအဂ္ဂိဇာပနာကိုဆက်လက်လှုပ်ဆောင်ဖို့မိန့်ကြားခဲ့ပါတယ်။ဆရာတော်ဖျားကြီးရဲ့အန္တမဇာပနာကိုဒီကနေ့မေလ12ရက်နေ့မှာအမှတ်89ချင်းမြန်တက်မဌာနချုပ်ရဟတ်ရင်ခွင်မှာမိပူဇော်သွားမယ်လို့သိရပါတယ်ရှင်။လေဖြတ်တာဟာကာကွယ်လို့ရနိုင်တဲ့ယောဂဖြစ်လို့အသက်40ကျော်လာရင်
ဒီနေ့ကတော့ဒီနေ့ကပါလေကျွန်တော်ပြီးတော့ပြင်မှာဒါပေမဲ့ရှိရောက်စားခုနပြောသည်ဆက်တော့ကြည့်ပါလေလေပြတ်နိုင်တဲ့အခွင့်အလန်းတွေနဲ့အောင်နေထိုင်မှုလိုတယ်လို့အုံနောက်နဲ့အာယုံကျော်ဆရာဝန်ကြီးကပြောပါတယ်မေစုသတင်းပေးပို့ထားပါတယ်ရှင် လေဖြတ်တဲ့ယောဂါကရုတ်တရက်ဖြစ်ပွားတတ်ပါတယ်ဒီယောဂါကအုံနောက်သွေးခဲရနဲ့အုံနောက်သွေးကြောပေါက်လို့ဆိုပြီးဖြစ်ရတဲ့အကြောင်းရင်းနှမျိုးရှိပါတယ်လေဖြတ်ယောဂါကသွေးတိုးစီးချိုနှလုံးယောဂါရှိရတဲ့သူတွေနဲ့အဝါလွန်တဲ့သူတွေမှာအဖြစ်များပါတယ် ပြည်သူစေယုံကြီးတွေနဲ့စေယုံကြီးတွေမှာလေဖြတ်တဲ့လက္ခဏာပေါ်ပြီးလေးနာရီအတွင်းစေယုံရောက်လာတဲ့အုံနောက်သွေးကြောပိတ်လူနာကိုသွေးခဲပျော်စေထိုးကုသတာများစုကတတ်တာကြတာပုံများတယ်လို့အုံနောက်နဲ့အာယုံကြောဆရာဝန်ကြီးကပြောပါတယ်ဒါဆိုတော့ပိတ်တာဆိုရင်တော့နော်ဝယ်စိတ်ရမလို့ဘူးနော်အရင်မှဆိုရင်တော့ကုကျဲပြီးရလာရှိတယ်နော်နောက်ဒီစေယုံကြီးပေါ့နော် ကမီရောအာညောကလာစီကိုလေးပြီးတော့နောက်မှလေးဒီစီမီမှာဆိုရင်တော့နော်ဒီတစ်တက်လက္ခဏာတွေပေါ်ပြီးတော့လေးနာရီအတွင်းနော်နောက်တော့၃နာရီအတွင်းနော်ကြောက်လာလို့ရှိရင်တော့ဒီလိုသွေးကြောပြီးဒါသွေးကြောတွေထိုးပြီးလိုက်ရင်တော့အထက်သွေးကြီးကိုများစုမှာတော့ပြန်ပြီးတော့ဖြောနိုင်တဲ့အတွက်ပြန်လည်းသက်တာရဲ့နှုန်းကတော့ပိုကောင်းနေပေါ့ လေဖြတ်တဲ့လူနာတွေအနေနဲ့သွေးကြောပေါက်လို့ဖြစ်တာကနှစ်ဆယ်ရာခိုင်နှုန်းဖြစ်နေပါတယ်။အုံနောက်သွေးကြောပေါက်ရင်ခွဲစိတ်တာတွေလုတ်ပြီးကုသတယ်လို့ဆိုပါတယ်။အုံနောက်သွေးကြောပေါက်တာတွေမဖြစ်ဘူး။အစားအသောက်နေထိုင်စင်ကြင်တာနဲ့လေ့ကျင့်ခန်းလုပ်တင်တယ်လို့အုံနောက်နဲ့အာယုံကြောခွဲစိတ်ဆရာဝန်ကြီးကပြောပါတယ်။အုံနောက်မှာလည်းသွေးရောကျင်းသွေးရောပိတ်တာဖြစ်တာလေ။ဆရာတို့လည်းသွ
လေဖြတ်တဲ့ယောဂကအသက်ကြီးလာတဲ့သူတွေမှာဖြစ်ပွားမှာပုံမကယူဆရရပေမဲ့အသက်အရွယ်မရွေးဖြစ်ပွားနိုင်လို့ကိုလက်လှူရှာလေးကျင်ကန်တွေမြများလုပ်ပြီးကာခွေနိုင်တယ်လို့ဆိုပါတယ်။ရန်ကုန်စစ်ရုံကြီးအုံနောက်နဲ့အောင်ကျော်စေကူဌာနမှာတနည်းကိုလေဖြတ်သူလူနာ1400ကနေ1500ဝန်းကျင်စေရုံတက်တာတွေရှိနေပါတယ်။ကျမမေစုပါ။ အိန္ဒိယမြန်မာတရားဆောက်လုပ်မှုရပ်ဆိုင်ထားခြင်းဟာနှစ်နိုင်ငံကြားကပြဿနာမဟုတ်ဘဲကမ္ပဏီအရေးအသွေးကြောင့်လို့တမှုမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ကပြောကြားလိုက်ပါတယ်။တမှုလမ်းမော်ကတရားအ၆၉စင်းကိုအိန္ဒိယအကူအညီနဲ့အဆင့်မြင့်တင်နေပြီး2018မှာစပြီးဆောက်လုပ်နေတာပါ။ကလေးကြီကုန်းတမှုလမ်းမော်ရှိတရားဆောက်လုပ်ရေးပိုင်းမှာအိန္ဒိယဆောက်လုပ်ရေးကမ္ပဏီရဲ့အရေးအသွေ
မိုးရသည့်အမီတမူးကလေးမှအတွင်းမှရှိတဲ့တရားကျန်းငင်းတွေပျက်စီးနေတာကိုအမြန်ဆုံးပြုပြင်ပေးဖို့ဝန်ကြီးချုပ်ကတက်တန်200သုံးဖို့ချပေးထားပြီးအိန္ဒိယဆောက်လုပ်ရေးမဝင်ခင်အများပြည်သူသွားလာရလွယ်ကူအောင်စောင့်ကြည့်ပြီးတော့တရားကျန်းငင်းတွေကိုပြုပြင်ပေးသွားမယ်လို့သိရပါတယ်ရှင် အလုံးမင်္ဂလာပါရှင်ထွေထွေအွန်လိုင်းသတင်းတွေကိုတော့နေကြီးကတင်ဆက်ပေးထားပါတယ်ရှင်အားလုံးမင်္ဂလာပါရှင်ထွေထွေအွန်လိုင်းကနေကြိုဆိုလိုက်ပါတယ်ရှင်ဒီနေ့ကအမေများနေ့ဆိုတော့ပေါ့နော်အမေတယောက်တင်ထားတဲ့အကြောင်းအရာလေးတစ်ခုနဲ့ဆက်လိုက်ချင်ပါတယ်ဒါပေမဲ့ဒါက ဟိုနည်းနည်းလေးစိတ်မကောင်းစရာဒေါသထွက်စရာလေးတော့ဖြစ်တယ်ပေါ့နော်ဆိုတော့မတ်ချက်ချက်ယူဆိုတဲ့အကောင်ကတောက်ကြနေတော့တင်ထားတာပါစာတင်ချိန်နဲ့ကလေးကငေးလို့ဆရာမကစာအုပ်နဲ့ထုတ်လိုက်တာတဲ့နှာခေါင်းကိုပုံပြီးတော့ညှိုးသွားတယ်အသားကပဲ့ပြီးတော့ကြောက်မှလဲဒါသွေးတောင်ထွက်တယ်ပေါ့နော်အထိမခံဘူးတဲ့နှာခေါင်းထိတ်လေးနည်းနည်းရောက်နေတယ်တဲ့ဆိုတော့ထုတ်လိုက်တဲ့ဆရာမကဂရုမစိုက်ဘ
ဲတဲ့ဘာလို့ရမလဲကျောင်းအုပ်ကမသိဘူးတဲ့ဒါတော့မှ private ကျောင်းဆိုပြီးတော့မှတင်ထားတယ်ပေါ့နော်ဆိုတော့အောက်မှာလည်းဒါဘယ်ကျောင်းလဲပေါ့နော်သိကျင်ကြတယ်ဆိုပြီးတော့လဲမေးထားကြတယ်ပြီးတော့ဒီကျောင်းအုပ်နဲ့တိုင်လိုက်ပါတဲ့ပြောတယ်နောက်ပိုင်းမှာပေါ့နော်အဲ့ဒီအမေကပြန်ထင်ထားတယ်ကျောင်းအုပ်ကိုလှမ်းတိုက်လို့တဲ့ချက်ချင်းအေးအေးယူပြီးသွားပါပြီကျောင်းအုပ်ကြီးကိုယ်တိုင်တလေးတစားဖုန်းဆက်ပြီးတော့ကြောက်မှန်ပါတယ်တာဝန်ယူမှုရှိတဲ့ကြောင်းကိုကျေးဇူးတင်ပါတယ်ဆိုပြီးတော့ရေးထားတယ်ပေါ့နော်ဒါကလေးကိုဒီလိုမျိုးလောက်ခါမှာကြောက်လို့တော့မှဒါ private ကြောင်းကိုထားကြတာပေါ့နော်ဆိုပြီးတော့ဒါဒီလိုမျိုးကြောင်းမှာ private ကြောင်းမှာဖြစ်လာတယ်ဆိုပြီးတော့လဲတချို့အမေတွေကဝင်ပြီးတော့ရေးထားကြတာလဲတွေ့ရပါတယ်ရှင်ဟုတ်ကဲ့ကြောင်းဆိုလို့အခုအကြောင်းအရာလေးကလည်းဒီကြောင်းတစ်ကြောင်းရဲ့
ဟိုကိစ္စလေးပဲပေါ့နော်ပလတ်စတစ်အမိုက်များကိုကြောင်လာကအဖြစ်လက်ခံတဲ့အိန္ဒိယကျောင်းဆိုပြီးတော့ Central Online News ဆိုတဲ့ website ကတင်ထားတယ်သူကတော့ဒါမွေးရတော့ပြည်မြန်မာကိုသူက credit ပေးထားတယ်ပေါ့နော်အိန္ဒိယနိုင်ငံတဲ့ဟူဂါဟာတီမြို့ကြီးမှာရှိတဲ့စာတင်ကျောင်းတစ်ကျောင်းကပလတ်စတစ်အမိုက်တွေကိုကြောင်လာကအဖြစ်လက်ခံတဲ့အတွက်နာမည်ကြီးလာတဲ့ကျောင်းဖြစ်တယ်တဲ့ပလတ်စတစ်အမိုက်ပြဿနာကိုကလေးတွေနားလည်လာစေဖို့အတွက်ဒီလိုမျိုးလှုပ်တာဖြစ်တယ်ပေါ့နော်အဲ့ဒီကြောင့်ကို2016ခုနှစ်ထဲကစပြီးတော့ဖွင့်ခဲ့တာဖြစ်ပါတယ်တဲ့လူအတိုင်းဝိုင်းအောက်ဆုံးသွားမှာရှိတဲ့ကလေးတွေပညာသင်ကြားကိုရဖို့နဲ့တဘာဝပတ်ဝန်းကျင်ထိသိရေးကိုဘလောက်အရေးကြီးကြောင်းဒီကလေးတွေကိုဒါတင်ပေးဖို့အတွက်ပေါ့နော်ဒီလိုမျိုးကြောင်းကိုသူတို့ဖွင့်လက်ခဲ့တာဖြစ်တယ်အခုအချိန်မှာတော့ဒီကြောင်းကြီးကဒါအောင်မြင်နေပြီပေါ့နော်ကလေးတွေကတဲ့တပတ်ကိုပလတ်စတစ်အမိုက်10ခုကနေပြီးတော့အခု20ကြောင်းကိုယူလာရတယ်ပြီးတော့သူတို့တွေကဒီပလတ်စတစ်မိုက်တွေကိုလည်းမေးမရှို့ပါဘူးဆိုပြီးတော့မှသူတို့ရဲ့စေတနာဝန်ထမ်းဆရာမတွေကိုဂရုပေးချပါတယ်တဲ့ဒီလိုမျိုးစိတ်ကူးလေးတွေကဒါတကယ်ကောင်းတဲ့အကြောင်းအရာလေးတွေဆိုတော့ဒါကျမတို့နိုင်ငံမှာလည်းဒီလိုကြောင်းမျိုးလေးတွေဖွင့်ရင်ဖြစ်ဖြစ်ဒီလိုမျိုးအသိလေးတွေရသွားဖြစ်ဖြစ်ဒါပို့ပြီးတော့ကောင်းတယ်ဆိုပြီးတော့လည်းဒါပြောထားကြတာလည်းရှိပါတယ်ရှင်ဟုတ်ကဲ့ပါအခုနောက်ဆုံးအနေနဲ့ကတော့ဒါအမေများနဲ့အချိန်မှန်နေနေပေါ့နော်ရုပ်သံလေးတစ်ခုကိုဖွင့်ပြလိုက်ချင်ပါတယ်အဲ Chloe Morat fan page ကနေပြီးတော့ပြီးခဲ့တဲ့တပတ်လောက်ကတင်ထားတာလေးပေါ့ကျမကြီးမကောင်းတဲ့ကလေးလေးပေါ့နော်အဲ့ဒီကလေးလေးကအမြဲဒီပါးစပ်ကမစားနိုင်နှာခေါင်းပိုက်ကိုအမြဲတက်ထားတဲ့အတွက်အဲ့ဒီနှာခေါင်းပိုက်ကနေအစာသွင်းဖို့အတွက်သူ့ရဲ့အမေဖြစ်သူကပေါ့နော်အမေရောအဖေရောပေါ့နော်အဓိကတော့အမေကဒီအစာတွေကိုအမြဲတမ်းဒီကြိုကျိတ်ပေးနေရပေါ့နော်အရေးဖြစ်ဖို့ကြိုအဲ့ဒီခါမှာလွယ်လွယ်ကူကူမဟုတ်ဘူးအာဟာရစုံအောင်လို့အတွက်အစာတောက်မျိုးစုံကိုဘလောက်ပဲခက်ခဲလို့လောပါပေါ့နော်ဒီမှာအရေးကျိတ်ပြီးတော့မှသူကလေးတွေကိုသူသားလေးကိုတည်တည်ချာချာလေးနှာခေါင်းပိုက်ကနေပြီးတော့သွင်းပေးနေတာကိုဒါရိုက်ထားတဲ့ရုပ်တံလေးပါပြီးတော့ကလေးလေးကိုလေ့ကျင့်ခန်းလေးတွေလည်းလုပ်ပေးတယ်ပေါ့နော်ဆိုတော့သူ့အဖေရောမေရောပေါ့ဆိုတော့ဒီရုပ်တံလေးကလည်းဒါတပတ်တည်းမှာပဲကြီးတဲ့သူက 1.6 တန်းကျော်ရှိသွားပြီရှယ်တဲ့သူက 8,000 ကျော်နဲ့အဲကောမန်နေမှာဆို 2,600 ကျော်ရှိတယ်ဒီကောမန်များစုကတော့ဒီကလေးလေးကိုလည်းတမ်းမအောင်အတွက်ဆူတောင်းပေးကြတယ်ကောင်းချီးပေးကြတယ်သူ့အဖေနဲ့အမေကိုလည်းသူတို့ဝိုင်းပြီးတော့ချီးကျူးထားကြတဲ့ရုပ်တံလေးပေါ့နော်ဆိုတော့ဒီရုပ်တံလေးကိုဖွင့်ပြရင်လည်းပဲဒီနေ့ Today Online ကိုနှုတ်ဆက်လိုက်ပါတယ်ရှငဖာဆိုနိုင်ငံမှာစစ်သွေးကြွအုပ်စုတစုကပြန်ပေးဆွဲခံထားရပြီးပြင်သစ်ကမန်ဒိုတွေကယ်ထုတ်ခဲ့ရတဲ့ဒဇာဂန်၄ယောက်ထဲက၃ယောက်ဟာမေလ၁၇ရက်နေ့မှာဘာကီနာဖာဆိုတမရနန်တော်စီရောက်လာပြီးတမရနဲ့တွေ့ဆုံပါတယ်ပြင်သစ်နိုင်ငံသား၂ယောက်အပါအဝင်နိုင်ငံသားသားဒဇာဂန်၄ယောက်ကိုပြင်သစ်စစ်တပ်ကကယ်ထုတ်ခဲ့တယ်ညဘက်စီးနှင်းမှုအတွင်းကမန်ဒိုစစ်သည်၂ယောက်သေဆုံးခဲ့တယ်လို့မေလ၁၀ရက်နေ့ကပြောပါတယ်ဆာဟာရာဒေသတွင်တပ်ဆွဲထားတဲ့ Islamic စစ်သွေးကြွတွေကိုတိုက်ထုတ်ဖို့ပြင်သစ်ရဲ့ဘာခါနီစစ်စင်ရေးနဲ့ American ထောက်နှမ်းရေးတို့ရဲ့အထောက်အပံ့ကိုယူပြီးကြက်တပ်ပရင်းနဲ့တောက်ကြညတွေမှာအမှောင်ကိုအကာအကွယ်ယူပြီးတော့အထူးတပ်ဖွဲ့ဝင်တွေကစီးနင်းခဲ့ပါတယ်။ဒဇာဂန်၄ယောက်စလုံးဘေးကင်းနဲ့ American အမျိုးသမီးတစ်ယောက်နဲ့တောင်ကိုရီးယားအမျိုးသမီးတစ်ယောက်တို့လည်းလွတ်လာတယ်လို့ပြင်သစ်သမ္မတရုံးကမေလ၁၀ရက်မှာပြောပါတယ်။ပြင်သစ်နိုင်ငံသားတွေဟာအိန္ဒိချင်းဘီနင်းနိုင်ငံရဲ့အမျိုးသားဥယျာဉ်ထဲမှာလဲပတ်နေတော့ပြန်ပေးဆွဲခံခဲ့ရတာပါသူတို့ရဲ့အဲ့လန်းညွန်ကိုလည်းကိုပေါ်မှာကြီးစံရတွေနဲ့တေဆုံးရတာတွေ့ရပြီးသူတို့ကလည်းမီးရှို့ခံထားရပါတယ်ပြန်ပေးဆွဲခံရမဲ့ဘေးကျောင်းဘီနင်းနိုင်ငံနဲ့ဘာကီနာဖာဆိုနှစ်နိုင်ငံနယ်စပ်ကအစိတ်အပိုင်းတွေစီသွားရောက်လဲပတ်တာမလုပ်ဖို့ပြင်သစ်အစိုးရကနိုင်ငံသားတွေကိုသတိပေးထားပါတယ်ဘာကီနာဖာဆိုနိုင်ငံမြောက်ပိုင်းနဲ့အရှေ့ပိုင်းတွေမှာ Islamic စစ်သွေးကြွတွေကြီးစိုးနေလို့ဒေသခံအယောက်တသိန်းကျော်ဥယျာဉ်ဆွန့်ခွာထွက်ပြေးနေရတယ်လို့writers သတင်းဌာနကအစီရင်ခံထားပါတယ်ရှင်။ဟောင်ကောင်လွှတ်တော်မှာမေလ17ရက်နေ့ကလွှတ်တော်အမတ်တွေရံဖြစ်နေကြပါတယ်။အာရှဘဏ္ဍာရေးအချက်အချာဟောင်ကောင်မှာ
တရုတ်ပြည်မှာကြီးအစိုးရရဲ့ဩဇာကိုတိုးချဲ့မဲ့တရက်ခန်းပြန်ပို့ရေးဥပဒေကိုဆွေးနွေးရင်းပြည်မှာကြီးအစိုးရကိုတစ္ဆာခံတဲ့အမတ်တွေနဲ့ဒီမိုကရေစီလိုလားတဲ့အမတ်တွေပြန်ဖြစ်ခဲ့ကြတာပါဗြိတိန်ကိုလိုနီဟောင်းဟောင်ကောင်ဟာနိုင်ငံခြားသားတွေအပါအဝင်ရာဇဝတ်မှုကျူးလွန်တယ်လို့စွပ်စွဲခံရတဲ့သူတွေကိုတရားဝင်အကျဉ်းသားလွှဲပြောင်းရေးသဘောတူညီချက်မရှိဘဲဟောင်ကောင်ကနေပြစ်မှုကျူးလွန်ရာနိုင်ငံတွေစီပြန်ပို့ခွင့်ပြုမဲ့ဥပဒေကိုပြဋ္ဌာန်းဖို့ကြိုးစားနေတာပါဥပဒေမူကြမ်းကြားနာပွဲကိုတည်ကြစီကျင်းပဖို့တရုတ်လိုလားတဲ့အမတ်တွေနဲ့ဒီမိုကရေစီလိုလားတဲ့အမတ်တွေကြိုးစားရကစိတ်မထိန်နိုင်ဖြစ်ခဲ့ကြပါတယ်အမတ်တွေကစပွဲတွေပေါ်တက်ခဲ့ကြပြီးတယောက်ကိုတယောက်ခုံအုပ်ခဲ့လို့လုံခြုံရေးအဖွဲ့ဝင်တွေကအခြေအနေကိုထိမ့်သိမ်းခဲ့ရပါတယ်ဒီမိုကရေစီလိုလားတဲ့အမတ်ဂါရီဖန်ကိုတော့ဆေးရုံစီထန်းစင်နဲ့ခေါ်ထုတ်သွားခဲ့ရပါတယ်ဒီဥပဒေမူကြမ်းဟာတရုတ်ရဲ့ဩဇာလွှမ်းမိုးမှုကိုစိုးရိမ်နေတဲ့ဟောင်ကောင်ဒေသခံတွေအတွက်နောက်ဆုံးပေါ်လျှက်စီးနှံတန်းဖြစ်လာခဲ့တာပါဗြိတိန်ကိုလိုနီဟောင်းဟောင်ကောင်ကိုတရုတ်လက်အောက်ပြန်လွှဲပေးချိန်မှာတနိုင်ငံစနစ်နှမျိုးနဲ့ကိုယ်ပိုင်အုပ်ချုပ်ခွင့်ပေးပြီးအုပ်ချုပ်ဖို့ကတိပြုထားပါတယ်လွန်ခဲ့တဲ့သတင်းပတ်နှစ်ပတ်အကြာကဥပဒေကြမ်းကိုဆန့်ကျင်တဲ့သူအယောက်3,300ကျော်ဟာခြိတက်ဆန္ဒပြခဲ့ပြီးပါပြီမေလ10ရက်မှာလဲလူထောင်ပေါင်းများစွာဟာဥပဒေပြုလွှတ်တော်အပြင်မှာစုဝေးခဲ့ကြပြီးဥပဒေမူကြမ်းကိုဖျက်သိမ်းဖို့တောင်းဆိုခဲ့ကြပါတယ်ရှင်